ဒီစပီကာတွေကတော့ဘောနော်အိမ်မှာခါရာအိုကေဆိုရင်ねပါတီချင်းပါမလားဒါမှမဟုတ်တခြင်းဖွင့်ပြီးတော့ပဲနားထားမလားတခြင်းဖွင့်ပြီးတော့ပဲကမလားဘောနော်ဒါအပြင်တခြားတရားဟောတဲ့အခါစာသင်တဲ့အခါနဲ့အလူမင်္ဂလာပွဲတွေမှာပဲသုံးမလားဒီလိုမျိုးစောစောတို့ရရဲ့ ပြီးတော့သူကဘောတော့တခြားဒီကွန်ပျူတာတို့လက်တော့နဲ့လည်းချိတ်ဆက်ပြီးတော့အသုပ်ပြုလို့ရပါတယ်ပြီးတော့အခုအတန်အသွင်းထားတဲ့မမိုရီကတ်တို့ရောစီစတစ်တို့စိုက်ပြီးတော့လည်းပြန်နှားထားလို့ရပါတယ်ဒါအပြင်သူကကိုလိုချင်တဲ့အတန်တွေကိုလည်းရော်ကော်ဒင်းလုပ်ထားလို့ရပါတယ်ဝိုင်ယားလက်စ်မိုက်တစ်လုံးပါဝင်တဲ့အပြင်တခြားကျုံးတဲ့မိုက်ကိုလည်းထပ်ပြီးဂျွိုင်းလို့ရပါတယ်ပြီးတော့သူ့ရဲ့ပုံစံကဟန်
ဒီကနေ့လောက်လေးတွေ့ရပါတယ်။ဒီအဝေးကနေကိုထရိုးလုံးနိုင်ရဲ့ရမုတ်လေးတွေပါဝင်ပါတယ်။ဒီကနေ့လောက်ကိုလည်းတော်တော်များများချိန်ပြီးတော့အသုံးပြုလို့ရပါတယ်။အဲ့တော့တခြင်းဆိုရင်လည်းစိတ်မူချမ်းမူလေးပြပြဖို့အတွက်ဒီဆန်အားလုံးကစပီကာလေးကိုထပ်ပါစအော်ပေးတာတော့မှအမြဲဆုံးဝါယူအပ်ပေးလိုက်ရအောင်နော်။